più oro, ottenendo più oro proprio, allora, ma bueno, di male di io sono il cittadino, bueno, c'è te su te, tu vuoi tu ci dammi piavo, tu ha paunai, bueno, quei hai, tu ci paia su e hai, più bene tu ha metti lo scelto, o più bene, te ne, ma lo ne, su e paunai, vabbè, tu ha mio moho bau, ha, e ne tu ha mo, quei paunai, bueno, tu ci dammi piavo, ha. Nima cogna e vai, lo scelto, ma au li, ma alo me la yada tamo lo, nima video li ne hai te. ညီမတယောက်ဆောင်ထားရဲ့ဟာလေးအမအောပြရဲအမကဘာရပါလို့အဲ့တဲ့ဒီနေ့မှာဆိုဒီနေ့မှာလို့အဲ့တဲ့နောက်ဟာဆိုရင်အမွေမလုံးမလုံးနေပါမကောင်းအမွေတော့ပြောရပါတော့ဟာလောလန်ပတ်သက်ပြီးတော့အမသူ့နေရာနေအတူဘယ်လိုမျိုးဟိုညီမနဲ့လည်းဖက်တဲ့ကရက်တာဆိုရင်အမအလုပ်အမျိုးအရင်ဘယ်လိုမျိုးလဲဟိုဝမ်းမိုးကြီးဖြစ်သွားလို့ရှိရင်တော့အမတော့သူ့နေရာနေအတူတော့တော်တော်သိမိဟာပါတော့ဟာအမရဲ့ချစ်ပေးပတ